2019ခုနှစ်ဇွန်လနောက်ဆုံးပတ်ဟာအိုလံပစ်နေ့ထိမ့်မှတ်ကျင်းပရာရက်သက်တပတ်ဖြစ်ပါတယ်။ကမ္ဘာတဝမ်းရှိနိုင်ငံများတွင်အိုလံပစ်နေ့ထိမ့်မှတ်အခမ်းအနားကိုနှစ်စဉ်ဇွန်လနောက်ဆုံးရက်သက်တပတ်မှာကျင်းပလေ့ရှိပါတယ်။မြန်မာနိုင်ငံဟောကီအဖွဲ့ချုပ်ကလည်းအိုလံပစ်နေ့ထိမ့်မှတ်အဖြစ်ဟောကီပြိုင်ပွဲကို2019ဇွန်လ20ရက်မနက်ပိုင်းကတင်ပြူဟောကီကွင်းမှာကျင်းပခဲ့ပါတ
များမြမလေးရေးစဉ်ဟော်ကီအသင်းတို့ကအသင်းများခွဲက10မိနစ်ချစ်ကြည်ရေးဟော်ကီပွဲကစားခဲ့ကြပါတယ်။အခုလောလောဆယ်တော့ကျွန်တော်တို့အမျိုးသားအသင်းရောအမျိုးသမီးအသင်းရောကိုကျွန်တော်တို့ပါကစ္စတန်နီးပြားနဲ့ကျွန်တော်တို့နိုင်ငံခြားနီးပြားနဲ့ခေါ်ပြီးတော့လေ့ကျင့်နေပါတယ်။အခုမကြာခင်ကာလမှာလည်းကျွန်တော်တို့ပါကစ္စတန်ဂိုးနီးပြားကျွန်တော်ထပ်ပြီးတော့ငားထားပါတယ်သူလည်းမကြခင်ရက်ပိုင်းမှာရောက်ပါမယ်ဆိုတော့ကျွန်တော်တို့ကတော့ဒီနိုင်ငံသားနီးပြားတွေနဲ့ကျွန်တော်တို့အများကြီးကျွန်တော်တို့စူးစမ်းထားတယ်အဲရှေ့တောင်အာရှဒေမန်ရှိရဲ့ဟော်ကီအသင်းနေထဲမှာကျွန်တော်တို့မြန်မာနိုင်ငံအမျိုးသားအသင်းကတော့ကျွန်တော်တို့အားရပါတယ်เนาะဒီမှာကျွန်တော်တို့ရဲ့အဓိကပြိုင်ဘက်တွေဖြစ်မဲ့ထိုင်းနဲ့စင်ကာပူပဲရှိပါတယ်เนาะဘာဖြစ်လို့လဲဆိုတော့မလေးရှားကိုကျွန်တော်တို့ရှင်းနိုင်မှာမဟုတ်ပါဘူးမလေးရှားမနေ့တနေ့ရပဲကမ္ဘာဖလားရောင်ဝင်ရိုက်နေပါပြီအဲ့တော့ကျွန်တော်တို့အမျိုးသားအသင်းကိုတော့ကျွန်တော်ကfinal တက်ဖို့ပဲကျွန်တော်ညွှန်မှန်းထားပါတယ်เนาะအဲ့တော့အဆင့်တန်းကတော့မလေးရှားအသင်းနဲ့တော့ဒီအရှေ့တောင်အရှေ့မှာရှိတဲ့နိုင်ငံအသင်းတွေနဲ့တော့အများကြီးလက်ရည်ကွာပါတယ်မြန်မာနိုင်ငံဟော်ကီအဖွဲ့ချုပ်အနေနဲ့စီးကိန်းဝင်ရောက်ရှင်ပြိုင်ပြီအမျိုးသားဟော်ကီလေရေးစဉ်အသင်းနဲ့အမျိုးသမီးဟော်ကီလေရေးစဉ်အသင်းတို့ကလည်းအိုလံပစ်နေ့အထိမ်းအမှတ်ဟော်ကီပွဲမှာနိုင်ငံခြားဟော်ကီကလပ်များနဲ့လက်ရည်ဆန်းခဲ့ပါတယ်။ဟော်ကီအဖွဲ့ချုပ်အနေနဲ့စီးကိန်းတွင်အောင်မြင်မှုရရှိစေရန်အမျိုးသားအသင်းကို AB လတွင်မလေးရှားနိုင်ငံသို့ဆေလွတ်ကလေ့ကျင့်စေခဲ့ပြီးအမျိုးသမီးအသင်းကိုလည်းထိုင်းနိုင်ငံသို့ဆေလွတ်လေ့ကျင့်စေခဲ့ပါတယ်။လာမယ့်မလေးရှားစီးကိန်းတွင်အမျိုးသားအသင်းကိုဘောလုံးပွဲအထိရောက်ရန်မျှော်မှန်းထားကြောင်းအမျိုးသမီးအသင်းကိုတော့ကျေးဇူးစိတ်ဆုရရှိရန်သာမျှော်မှန်းထားကြောင်းအမျိုးသားအသင်းအနေနဲ့မလေးရှားလေရေးစဉ်အသင်းကိုအနိုင်ရရှိရန်မလွယ်ကူကြောင်းအဖွဲ့ချုပ်ဥက္ကဋ္ဌစောလူလူထော်ကပြောပါရဲစီးကိန်းဝင်ရောက်ရှင်ပြိုင်ပြီဟော်ကီအသင်းလူစင်းကိုဇူလိုင်လအတွင်းထုတ်ပြန်သွားမှာဖြစ်ပြီးစီးကိန်းပြိုင်ပွဲမကျင်းပခင်အထိတင်ပြူဟော်ကီကွင်းမှာစခန်းသွင်းလေ့ကျင့်သွားမှာဖြစ်ပါရဲ